ကျွန်တော်တော်ခန္ဓာတစ်ခုပဲဥပမာတစ်ခုခုကိုမြင်လဲဆိုရင်သဘောကျတာတစ်ခုခုကိုမြင်လဲဆိုရင်သဘောကျတဲ့အနေနဲ့စိတ်ကတုံ့ပြန်တယ်ဥပမာသဘောကျတဲ့အတန်တစ်ခုကိုကြားရဆိုရင်သဘောကျတဲ့သဘောနဲ့စိတ်ကတုံ့ပြန်တယ်အဲ့သဘောပဲစိတ်ကလည်းခန္ဓာတစ်ခုဆိုတော့ခန္ဓာကိုယ်ဥပမာတစ်ခုခုနာကျင်မှုတစ်ခုခုကိုတက်ရောက်နေပြီဆိုရင်စိတ်ကလည်းအဲ့သဘောနဲ့ပဲပြန်ပြီးတော့တုံ့ပြန်တယ်အဲ့တော့နာကျင်မှုဆိုတာအဲ့ရည်စတာပေါ့လေဥပမာကိုဓာတ်နဲ့လာထိုးမိရဆိုရင်နာတာဖြစ်တာပဲ။ဒါမှမဟုတ်ဒီလိုမျိုးအခုဒီတက်တူထိုးသလိုမျိုးပေါ့လေကိုခန္ဓာကိုယ်ပေါ်မှာဒီပင်အပ်တွေနဲ့အမျိုးမျိုးထက်ခါတခါနာကျင်အောင်လုပ်နေတာအဲ့ဒါကိုတုံ့ပြန်ပြီးတော့ဟိုဟာနာကျင်မှုဆိုတာအဲ့ရနေပေါ်လာတာပေါ့လေ။ကျွန်တော်အတွေ့အကြုံရဆိုရင်ဒီမျက်လုံးမှိတ်လိုက်ရင်ဒီမျက်လုံးထဲမှာဒီရောင်ကြီးတွေလုံးဝအလင်းတွေအဲ့လိုပေါက်ကွဲမှုတွေဖြစ်နေတာလုံးဝအဲ့နာကျင်မှုကိုခန္ဓာကိုယ်ကဘယ်လောက်ထိတုံ့ပြန်လဲဆိုတာအဲ့မှာကျွန်တော်အဲ့ဒီအချိန်မှာဒီအသက်ရှူတာကိုပဲအာရုံစိုက်ကြည့်လိုက်တယ်။ဘာလို့ဆိုဒီအသက်ရှူတာကိုအာရုံစိုက်တော့ဟိုဟာဒီတကယ်ခန္ဓာကိုယ်ထဲမှာတကယ်ဖြစ်နေတဲ့ဟာပေါ့လေတကယ်လွတ်လပ်တဲ့အပိုင်းကိုသွားပြီးတော့တွေ့တယ်။ဘာလို့ဆိုတော့ဒီနာနေရတဲ့ဘာတွေအကုန်လုံးကခန္ဓာကိုယ်ကိုလှည့်ပြားနေတယ်လို့ပဲထင်တယ်။တကယ်ဖြစ်တာမဟုတ်ဘူး။တကယ်နာတယ်ဆိုတာမရှိဘူးတော့မဟုတ်ရှိတယ်။ဒါပေမဲ့ဒီအုံနောက်ကနေပြန်ပြီးတော့ဖန်တီးပြီးတော့နာအောင်လုပ်နေတာပို့ပြီးတော့ဟိုအင်္ဂလိပ်လိုပြောရအောင် mental pain ပေါ့လေ mental pain ကပို့ပြီးတော့ညာနေတယ် physical pain နဲ့ physical pain ကအဲ့လိုမဟုတ်ဘဲနဲ့စိတ်ကပြန်ပြီးတော့တုံ့ပြန်လာရတယ်ပို့ပြီးတော့များနေတယ်အဲ့တော့ဒီ Twitter မှုကိုရက်မယ်ဆိုရင်ပေါ့လေစိတ်ကတကယ်လွတ်လပ်မယ်ဒီ mental pain နဲ့ physical pain နဲ့ physical pleasure တွေ mental pleasure တွေကိုဘာမှ Twitter မှုမရှိဘူးဆိုရင် pain တော့ဘယ်ဟာမဆို negative positive အကုန်လုံးကိုယ်အတွေ့အကြုံကိုထိန်းချုပ်ပြီးတော့ကြုံလွားလို့ရတယ်လို့ထင်တယ်